အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ The Dream ကနေပြီးတော့ကျောင်းလျှောက်ပြီးတော့အောင်သွားတဲ့ညီမလေးကဒီကျောင်းလဲဝင်ခွင့်ရခဲ့ပြီးဗီဇာတွေလည်းရပြီးတော့အခုပေါ့နော်လေရင်တက်ပြီးတော့ဒါကျောင်းဘက်ကိုသွားရတော့မယ်ကိုရီးယားဆိုဘက်ကိုသွားရတော့မယ်ပေါ့နော်အဲ့တော့ဒီညီမလေးရဲ့ကျောင်းလျှောက်ခဲ့တဲ့ခီးစဉ်တစ်လျှောက်ပေါ့နော်အတွေ့အကြုံလေးတွေကိုအားလုံးထူထပ်ရဆွဲရအတွက်မျှဝေပေးပါရှင်ညီမလေးမင်္ဂလာပါရှင်မင်္ဂလာပါညီမလေးကဟိုကိုရီးယားနိုင်ငံရဲ့ဘယ်ကျောင်းလေးကိုလျှောက်ဖြစ်သွားတာလဲရှင်ဆွမ်းချွမ်းကျေးတွေဟပ်ပြောပါနော်ညီမလေးကျောင်းလျှောက်ခဲ့တဲ့အချိန်အတွင်းမှာကောဆာရွက်ဆက်လန်ပြင်ဆင်ခဲ့ရတဲ့အပိုင်းလေးတွေကိုအခြားသူတွေပူးထရရဖို့အတွက်ပြောပြပေးပါအောင်ရှင်ဘယ်လိုဆာရွက်ဆက်လန်လေးတွေတေချာပြင်ဆင်ခဲ့ရလဲဆာရက်ဆက်တန်းကတော့တခြားတွေကိုယ့်ရဲ့ပညာရေးထောက်ထားတွေပြီးလို့ရှိရင်မှတ်ပုံတွေတို့မိဘတွေရဲ့မိဘမှတ်ပုံတွေနဲ့တကောင်စီပိုင်ဆိုင်မှုဆာရွက်ဆက်လန်လုပ်ငန်းတွေပေါ့နော်တေချာပြခဲ့ရတယ်ရှိုးမန်နီလည်းတေချာပြင်ဆင်ခဲ့ရမှာပေါ့နော်ရှိုးမန်နီ6လပြင်ဆင်ခဲ့ရတယ်ရှိုးမန်နီက6လပြင်ဆင်ခဲ့ရတယ်အဲ့တော့အကြောင်းလျှောက်ခဲ့တဲ့အချိန်ကာလအတွင်းမှာဒီပေါ့နော်ဒီအကြောင်းဘက်ကနေပြီးတော့အင်တာဗျူးခေါ်တဲ့အပိုင်းဒီမှာဆိုလို့ရှိရင်ရောဘယ်လိုမျိုးလေးတွေခက်ခဲလေးတွေရှိခဲ့လဲဗာလေးတွေ့ကြုံခဲ့ရလဲအင်တာဗျူးဖြေဖို့အတွက်ကော The Dream ဘက်ကနေ training လုပ်ပေးတာမျိုးတွေရှိခဲ့လားညီမအင်တာဗျူးဖြေဖို့အတွက် The Dream ကနေကြိုပြီးတော့15ရက်လောက်ကနေကြိုပြီးတော့train ပေးတယ်ပေါ့နော် class တွေလုပ်ပေးတယ်zoom နဲ့လည်းလုပ်ပေးတယ်နောက်တစ်ချိန်တော့ထပ်ပြီးတော့လုပ်ပေးဖြစ်ပါတယ်နှစ်ချိန်တော့ဟုတ်ကဲ့ပါရှင်ဟုတ်အဲ့တော့ interview ဖြေတဲ့အခါမှာရောဘယ်လိုအခက်အခဲလေးတွေရှိခဲ့လဲဘာသာစကားအနေနဲ့ရောကိုဖြေရတာလေးတွေမှာကိုကဖြေခဲ့ပြီးသွားပြီဆိုတော့လေအခြားနောက်တက်မဲ့သူတွေအတွက်ဆိုရင် interview ဖြေလို့ရှိရင်ဘာလေးကြိုတင်ပြင်ဆင်ထားရမလဲသူတို့ကဘယ်လိုလေးမိတက်လဲဆိုတာလေးကိုရဲ့အဓိက personal အကြောင်းအရာတွေမိတယ်ပြီးလို့ရှိရင်မိဘကရောဘယ်သူကထောက်ပံ့ပေးမှလဲအဲ့လိုဟာမျိုးလေးတွေမိပါတယ်ရှင်ဟုတ်ကဲ့ပါရှင်ဟုတ်ညီမလေးအနေနဲ့အခုပေါ့နော်ကျောင်းလျှောက်တော့လေ interview လည်းအောင်သွားခဲ့ပြီဗီဇာရတဲ့အချိန်မှာရောညီမလေးရဲ့စိတ်ခံစားချက်ကလေးကဘယ်လိုနေခဲ့လဲဗီဇာလျှောက်ဖို့အတွက်ကောဘာလေးပြင်ဆင်ခဲ့ရတာလေးရှိမလဲညီမလေးဟုတ်ဗီဇာချဖို့အတွက်ကတော့ The Dream ကနေအကုန်လုံးစီစဉ်ပေးတယ်ပေါ့နော်ညီမသိစိတ်ပူစရာမလိုလိုက်ပါဘူးရှင်ဟုတ်ကဲ့နည်းနည်းဗီဇာကြာတာနည်းနည်း2ပတ်လောက်ကြာနေတော့လေနည်းနည်းစိတ်ပူနေတာရှင်ဟုတ်ကဲ့နောက်ဆုံးတော့ဗီဇာလည်းရခဲ့တယ်ရန်ဝမ်းတာလေလက်မှတ်လည်း The Dream ကနေပဲဖြတ်ပြီးတော့လေလက်မှတ်လည်းဟိုလောက်ပြီးသွားပြီပေါ့နော်အဲ့တော့သွားဖို့ပဲကြံတော့တယ်ဆိုတော့အခုတော်တော်လေးစိတ်လှုပ်ရှားနေမှာပေါ့ဒီဘက်တွေရောကြောခဲ့ပြီးသွားပြီလားအိမ်ငါကလေးကနေကြောလာခဲ့အိမ်ငါကလေးကနေကြောလာခဲ့တယ်ဟုတ်ကဲ့ညီမလေးရဲ့သွားလိုက်ရပညာရေးလန်ခီတစ်လျှောက်မှာလည်းချောမွေ့အဆင်ပြေပါစေသွားလိုက်ရလန်ခီမှာလည်းအဆင်ပြေပြေချောမွေ့နဲ့ဒါကြောင်းတက်ပြီးတော့ကိုယ့်ရဲ့ရည်မှန်းချက်အတန်းတန်းကိုအမြင့်ဆုံးကောင်းထည့်ဖို့ပါစေလို့ The Dream ကနေဆုမကောင်းတောက်ပေးလိုက်ပါရရှင်ပေးရစီပါရှင်